Hello အားလုံးပဲမင်္ဂလာပါအခုတစ်ခါသင်ခန်းစာကတော့ calculus ရဲ့ multivariable chain rule ကိုအချင်းချင်းရှင်းပြမှာဖြစ်ပါတယ် function တစ်ခုရှိတယ်ဆိုပါစို့ multivariable function f of x y ပေါ့နော် f of x y ရှိတယ်ဆိုပါစို့သူက x square y ပေါ့အဲ့မှာ x နဲ့ y ကဘာတွေလဲဆိုတော့ x နဲ့ y က variable တွေမဟုတ်ပဲသူတို့ကလည်း function ပဲဘယ်သူရဲ့ function လဲဆိုလို့ရှိရင် x ဆိုတဲ့ကောင်ကလည်း x of t ရဲ့ function ပဲသူက cos t ပေါ့ y ကလည်း t ရဲ့ function ပါပဲသူက sin t ပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့က f of x of t နဲ့ y of t က input အနေနဲ့ဒီ function နဲ့ဝင်မှာပေါ့ကျွန်တော်တို့ကသူ့ကို derivative ရှာချင်တယ်ဗျာderivative ရှာချင်တယ် differentiate ချင်တယ်ပေါ့နော်ဒါဆိုရင်ဘယ်လိုလုပ်မလဲကျွန်တော်တို့တွက်ကြည့်အောင်အဲ့တော့ပထမအဆုံး x of t ကဘာလဲဆိုတော့ x of t က cos t ဖြစ်တယ်အဲ့တော့ cos t cosine t ပေါ့နော်နဲ့ y က sin t ဟုတ်ပြီအဲ့တော့ကြည့်မယ်ဆိုရင်သူက x square y ဆိုတဲ့ခါကျတော့ x square ကcos t square ပေါ့နော် derivative of dt cos t square နဲ့နောက်တော့ y ကတော့ sin t ပဲ sin t ပေါ့ဟုတ်ပြီသူ့ကိုကျွန်တော်တို့ derivative ရှာမယ်ဆိုလို့ရှိရင်ဒီ cos square t နဲ့ဒီဘက်က sin t နဲ့ကဘာလို့ထားလဲဆိုတော့product ပေါ့နော် product rule မြှောက်ထားတာအဲ့တော့left t right t left ပေါ့နော် left နဲ့ right derivative ကိုမြှောက်မယ် right နဲ့ left derivative ကိုမြှောက်မယ်ဒါ product rule ရှာပါတော့အဲ့တော့ left t right ဆိုတော့ရေးရအောင်အရင်ဆုံး cos square t ရေးမယ် cos square t ပြီးရင် sin t ကိုရှိတဲ့ခါကျရင်ဘာရမလဲ cos t ရမှာပေါ့နော် cos t ရမှာပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ဒီတစ်ခေါက်မှာတော့ right d left ဆိုတော့ right က sin t ဖြစ်တယ်ပြီးတော့ left ကို derivative ထုတ်မယ်เนาะleft ကို derivative ထုတ်မယ်ဆိုတော့ဒီမှာဒီကောင် cos square t ဆိုတဲ့ခါကျတော့သူ့ကိုရှိတဲ့ခါကျတော့ cos square t ကိုရှိရင်ဘာရမလဲဆိုတော့ကျွန်တော်ဒီ coin ထဲမှာရေးလိုက်မယ်เนาะအဲ့တော့သူကလည်းchain rule ပဲဖြစ်နေတယ် chain rule ပဲဖြစ်နေတဲ့ခါကျတော့အောက်တာအမြောက်အင်းသားပေါ့เนาะအဲ့တော့အောက်တာကိုရှိမယ်ဆိုရင်ဘယ်လောက်ရမလဲဆိုတော့2 cos t ပေါ့เนาะဒါအောက်တာကိုရှိရမယ်အင်းသားကိုရှိမယ်ဆိုရင်တော့cos t ကသူက minus sin t ပေါ့เนาะ minus sin t ဆိုတော့ minus sin t ပေါ့เนาะအဲ့တော့ဟုတ်ပြီဒီကောင်ကိုပြန်ပြီးတော့ဖြန့်ပြီးတော့ simplify ဖြစ်အောင်ရေးကြည့်မယ် cos square t cos d plus ခုနဟာပါပဲကဲဒီမှာမြောက်မှာ product လုပ်တော့မယ်အဲ့တော့2 cos d sin t ဟောဒီက sin t ပါပြီးတော့ minus sin t ပေါ့အဲ့တော့ဒီလိုတွက်เสียမလို့ပဲねတခြားတွက်တဲ့နည်းလေးရှိပါတယ် multivariable chain rule လို့ခေါ်ပါတယ်ပထမဆုံးကျွန်တော်ဒီကောင်ကို partial derivative ထုတ်ယူကြည့်မယ် partial derivative ထုတ်ယူကြည့်မယ်ဆိုလို့ရှိရင်အဲ့တော့ partial f by partial h ပေါ့เนาะသူ့ h နဲ့ရှိမယ်ဒါဆိုရင် y ဘိုင်းက constant ဖြစ်နေတော့ရှိလိုက်ရင်ဘာထွက်မလဲဆို 2hy ထွက်ပါလိမ့်မယ်ဟုတ်ပြီပြီးလို့ရှိရင်ဘာနဲ့ရှိမလဲဆိုတော့ partial f ကို partial y နဲ့ရှိကြည့်မယ်ဆို partial f partial y နဲ့ရှိမယ်ဆိုလို့ရှိရင်ဒီတစ်ခါကျရင်တော့ constant က h ဖြစ်သွားလိမ့်မယ် h ဖြစ်သွားမယ်ဆိုတော့ဘာရမလဲဆိုတော့ y က 1ဆိုတော့ h square ပဲရမယ်เนาะh square ပဲရဟုတ်ပြီပြီးလို့ရှိရင်ကျွန်တော် x of t ကိုတော့၎င်း y of t ကိုတော့၎င်းကျွန်တော်ထပ်ပြီးတော့ရှိကြည့်အောင်
x of d ကိုရှင်းဘယ်လောက်ရမလဲဆိုတော့ d h dt ဆိုတော့ x of d က cos t ဆိုတော့ minus sin t ရတာပေါ့ဟုတ်ပြီ dy by dt เนาะ dt ရှင်းမယ်ဆိုရင်သူက sin t ဆိုတော့ cos t ရတာပေါ့ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့အပေါ်က equation ကိုတစ်ချက်ပြန်ကြည့်အောင်ဒီမှာ cos square t cos square t ဆိုတာ cos က h ပါအဲ့တော့ h square ပဲပေါ့เนาะအဲ့တော့ဒီကောင်ဒီ partial f by partial y ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကဒီဘက်က 2 cos t sin t ဒီကောင်ပါလဲ cos t က x of d sin t ကဒီမှာ y of t ဆိုတော့ 2xy ပဲပေါ့ဒါပဲအဲ့ဒါဆိုရင်ဒီကောင်ကဘာလဲဆိုတော့ partial f by partial x ပေါ့ဒီမှာ cos t ကတော့ dy by dt ပေါ့เนาะအဲ့တော့ dy by dt ဖြစ်ပြီးတော့ဟောဒီမှာ minus sin t ကတော့ dx by dt ပေါ့Multivariable function f တစ်ခုရှိမယ် f of xy ရှိမယ်ဆိုလို့ရှိရင်သူ့ရဲ့ chain rule ဆိုတာက partial f partial y product လုပ်ထားတယ် y derivative ကို dy dt plus partial f partial x dx dt ပါပဲเนาะအဲ့တော့Multivariable chain rule နဲ့နော်ဒီ multivariable function တွေရဲ့ derivative ကိုထုတ်ယူနိုင်ပါတယ်ဒါမျိုးတွက်ဖို့တော့မလိုတော့ဘူးဒါမျိုးတွက်လိုက်ရင်အဖြေကလွယ်ကူကူရပါလိမ့်မယ်အဲ့တော့ဆိုတော့ရှေ့ပိုင်းမှာတော့ဒီမှာ x of t ဆိုတာရှိ x of t ကတော့ဒါလှုပ်ကင်းရှင်ပေါ့နော်ဘာမှလို့ပြောမလို့လှုပ်ကင်းရှင် t ကိုမှီနေတာဘယ်သူနဲ့မှီနေတာလဲဆိုတော့ x နဲ့ y နဲ့မှီနေတာဒါ x နဲ့ y နဲ့ t ရဲ့အပြောင်းလဲကြောင့် t ကနည်းနည်းပြောင်းရင် x y မှာလည်းနည်းနည်းပြောင်းလိမ့်မယ်เนาะဒါ x of t နဲ့ y of t ရဲ့ function တွေပါဒီအလဲကဒီ plane อ่ะပြီးလို့ရှိရင်တော့ကျွန်တော်တို့ရဲ့ output ကဘာလဲဆိုတော့ဒီမှာ f ပါ f of xy ပေါ့เนาะ f of xy အဲ့ဒီ x နဲ့ပြောင်းတာနဲ့ t နဲ့ပြောင်းတာနဲ့ကဟောဒီကျွန်တော်တို့ရဲ့ output ဖြစ်တဲ့ line ပေါ်မှာ f of x square y xy မှာဘာအပြောင်းလဲရှိမလဲဆိုတာကိုလေ့လာနေကြတာပါ machine learning မှာဆိုလို့ရှိရင်တော့ဒါကလည်း chain rule ကိုအသုံးပြုတာပါသဘောတရားချင်းတူပါပဲသူ့မှာတော့ location h က2ဖြစ်ပြီးတော့ function တွေကို f နဲ့ g နဲ့ရေးထားတယ်ပြီးတဲ့ခါကျတော့ဒီမှာ multivariable function ကတော့ h ပေါ့နော်အဲ့တော့ပေါင်းကြည့်လိုက်ရင်ဒီမှာ32ဆိုပြီးကြာလာတယ် machine learning မှာတော့ဒီ f to g လို့ဆိုတာဒါသတ်မှတ်ပြီးသားသဘောလေးဖြစ်နေပါလိမ့်မယ်ဒီမှာ h က input ပေါ့ဗျာဒီဘက်က h ကထွက်လာတဲ့ကောင်ကတော့ output ပေါ့နော် h က2မှာရှိပြီးတော့နည်းနည်းလေးအပြောင်းလဲဖြစ်သွားလို့ရှိရင်ဒီဘက်မှာလည်း16နာမှာသူ့ရဲ့32ဆเนาะအပြောင်းလဲလေးဖြစ်သွားမယ်လို့ပြောချင်တာပါပဲ Okay နောက်ဗီဒီယိုတစ်ခုကိုတွားရအောင်ကျေးဇူးတင်ပါတယ်